ဒီဘိုလ်ချိုးရွှေရှင်နဲ့ပတ်သက်ပြီးတော့ဒီ budget ကိစ္စနဲ့ပတ်သက်ပြီးတော့သတင်းတစ်ခုတက်လာခဲ့ပါတယ်။ဒီကိစ္စကလုံးဝမှန်မှန်ကန်မှုဆိုပြီးတော့အနုပညာရှင်တော်တော်များများနေပြီးကန့်ကွက်ကြပါတယ်။အဲ့ဒီအပေါ်မှာလည်းအမရဲ့ထင်မြင်ယူဆချက်လေးသိချင်ပါတယ်ခင်ဗျာ။ဟုတ်။အဲကျွန်မသေချာတော့မသိဘူးဆိုလိုတာဟောပေါ့နော်။3,500စည်ရင်ဘလောက်3ဘလောက်လဲမသိဘူး။ကျွန်မကြောင့်စည်ရင်ကွာနေတယ်ဆိုရက်သဘုတ်လေးနဲ့လေးရေးလာ။ကျွန်မအဲ့ဒါအားလုံးပြောပြသားပဲလေ။ကျွန်မတို့ကညီသည့်ရုံးချိန်မဆိုညီသည့် professional audit နဲ့အချိန်မရွေးအစ်စ်စစ်ခံနိုင်တယ်ဆိုတာပြောပြသားပဲ။သူအဲ့ rumor ဆိုရုံးနေဆိုလာစစ်ပေါ့။ကျွန်မတို့ပေးစစ်ထားတာပဲလေ။ကျွန်တော်ငါးပြားတစီမှမကွာပါဘူးဟုတ်ကဲ့ပါနောက်အလူသူများရဲ့အလူပတ်စံနဲ့လှုပ်လို့ပို့ပြီးတာဝန်ကြီးပါတယ်ကိုပစံကိုဆိုရင်တောင်မှရှုံးသွားလဲကိုပဲရှုံးမှာပေါ့နော်ဒါသူများရဲ့စေတနာတရားတရားနဲ့ပေးထားတဲ့ပိုက်ဆံများဖြစ်တဲ့အတွက်ပို့ပြီးတာဝန်ကြီးပါတယ်ကျွန်တော်တို့အရန်စည်ရင်နိုင်ပါတယ်ဟုတ်ကဲ့ပါမဟိုအမရဲ့ရည်တည်ချက်နဲ့အမရဲ့ခံယူချက်တွေအမရဲ့ဒီအထူးသဖြင့်ဒီရည်တည်ချက်ပေါ့နော်ကြည့်မယ်ဆိုလို့ရှိရင်ဘာသာတရားရဲ့အဆုံးမမှုအောင်ပါမနေထိုင်နေရဆိုပြီးတော့ပြောလို့ရမလားမဟုတ်ပြောလို့ရပါတယ်ရှင်ဒါပေမဲ့ကျွန်မလည်းပုထုဇဉ်ပဲဖြစ်တဲ့အတွက်ဘာသာတရားတားမြစ်ထားမှန်းသိရနဲ့ဆွတ်ထွက်ပြီးလုံးမိတာတွေလည်းအများကြီးရှိပါတယ်လုံးမိတာရှိနေတော့မှာပဲဒီနေ့ထိဆိုလိုတာကျွန်မကဘာသာတရားနဲ့တထက်တဲ့တသားနဲ့သွားနေရတော့မဟုတ်ဘူးဒါလေလှုပ်ချင်ဥမာရှင်ဆိုလည်းတတ်မိတယ်ပေါ့ဥပမာတစ်ခုဆိုလိုတာလေဟိုတီလလုံလကြီးရဲ့လည်းမဟုတ်ပါဘူးဒါပေမဲ့ဘာသာတရားဘာတွေဆုံးမညွန်ကြားထားလဲကိုလည်းကျွန်မလေ့လာပါတယ်လိုက်နာနိုင်တယ်လို့လိုက်နာတဲ့သူပါပဲအပြေဝါလိုက်နိုင်လိုက်နာနိုင်တဲ့သူမဟုတ်ပါဘူးဟုတ်ကဲ့ပါမဟိုဒီလွန်ခဲ့တဲ့ဟို9နှစ်ကျော်ဒီ10နှစ်ကာလဝန်းကျင်တွေမှာဆိုလို့ရှိရင်ဒီဘာသာတရားအဆုံးမနဲ့ပတ်သက်ပြီးတော့အမရဲ့ interview တွေမှာတော်တော်များများပေါ့နော်ကျွန်တော်တို့ဟိုဖတ်ရတဲ့အပိုင်းလေးကျွန်တော်တို့ခန်းစားတွေ့မြင်ရပါတယ်ပါ။ဟုတ်ပြောပြတယ်ရှင်တော်ကဟုတ်ကဲ့ပါခင်ဗျာ။တော်တော်လေးမှပြောပြတဲ့အပိုင်းလေးတွေ့မြင်ရပါတယ်။အဲ့ဒီနောက်ပိုင်းမှာပရိသတ်ရဲ့ဝေဖန်ချက်တွေမှာဆိုလို့ရှိရင်အမဟာသားလေးကိုဝေဖားပြီးရတဲ့နောက်ပိုင်းမှာအနှောင်ဖွဲ့ရှိလာတဲ့အတွက်ကြောင့်မလို့ဒီဘာသာတရားနဲ့ပတ်သက်ပြီးတော့ဆက်ပြီးတော့မဆွေးနွေးဖြစ်တဲ့ဆိုတဲ့အပိုင်းလေးအဲ့လိုအပိုင်းလေးလည်းဝေဖန်ကြပါတယ်။ဟုတ်ကဲ့ဟိုပါပေါ့နော်။သားမရှိခင်ကတော့ပိုလှုပ်ဖြစ်တာအမှန်ပဲ။ဆိုလိုတာကျွန်မကတစ်နှစ်ကိုရိတ်တာ၄-၅ခေါက်ဝင်တယ်။ဟုတ်ကဲ့။သားမရှိခင်ကလေသားကိုဝင်ကြီးနဲ့ကိုရှစ်လကိုရှစ်လလောက်အထိလဲတောက်လျှောက်ဝင်တော့မယ်။ဒါလဲမွေးပြီးရောရိတ်တာတနှစ်နေလို့လဲတခါမဝင်ပြည့်အခုဆိုကျမထင်တယ်၄-၅နှစ်တောင်ရှိပြီလားမသိဘူးမဝင်ပြည့်ဘူးအဲ့လိုမျိုးတော့ဖြစ်တာပေါ့နော်။အဲအရင်ကနဲ့ရှင်တော့အများကြီးကျမအလုပ်အားရော့သွားတယ်ဘာသာတရားမှလေ။ဒါပေမဲ့ကျမဘာပူလာလဲဆိုတော့တရားမထိုင်နိုင်တဲ့အတွက်အများတန်းတရားပူနာဖြစ်တယ်။အရင်ကထက်ပူနာဖြစ်ပါတယ်။ဆိုတော့ကျမအခုမှဘာသာတရားကိုပြန်ပြီးတော့ဟိုတေချာဆရာတော်အခုခေတ်ကပို့လွယ်တာလည်းပါတယ်ဥမာဒေါက်တာနန္ဒမာလာရဲ့တရားခွေဆိုလို့ရှိရင်လည်းဥမာ MP3 တစ်ခုမှဆိုအပုတ်တစ်ထောင်ကျော်ပါမယ်ဆိုဒါအေးအေးဆေးဆေးနာလို့ရတယ်ပေါ့နော်ရှင်းတော့ကြတော့တရားခွေတွေလိုက်စုရမယ်လိုက်နာမယ်ဆိုကိစ္စလည်းနည်းနည်းခဲရင်းနဲ့လက်တွေ့သွားလှုပ်ဖြစ်တာပုံများတာပေါ့ဒါပေမဲ့ဘလောက်ပဲနာနာဘလောက်ပဲအဲတရားတွေကိုဟိုဟာပေါ့နော်လမ်းလုံနိုင်မယ်ဖြစ်ပါစေတကယ်လက်တွေ့မရှိရင်တော့မသိတာနဲ့အတူတူပဲလို့ဆရာတော်ကြီးကလည်းဟောထားတာပေါ့နော်ဆိုတော့ကျမလှုပ်အားရအများကြီးလှုပ်ပါတယ်ကျမဝန်ခံပါတယ်ဒါပေမဲ့ကျမလှုပ်မှာပါဟုတ်ကဲ့ပါမှာအမဖြတ်တန်းရှောင်းလန်းခဲ့တဲ့အနုပညာတမိုင်းနဲ့ရှောက်ပါပဲဝေဖန်တိုက်ခတ်မှုတန်တွေကိုအမတော်တော်လေးခံခဲ့ရတဲ့အနုပညာရှင်တူဖြစ်အမရည်တည်ခဲ့တာပါဒါတွေကိုဥပိ္ပခါပြုနိုင်မှုအတွက်ကိုအရင်တော့အမဘလို့နေထိုင်ခဲ့လေလက်ရှိချိန်မှာလည်းဘလို့နေထိုင်တယ်လဲအဲ့ဒီအပိုင်းလေးပတ်သက်ပြီးတော့လည်းသိချင်ပါတယ်ခင်ဗျာဟုတ်အဲကျမလို့ဟိုပါပေါ့နော်စောစောပြောသလိုပဲတချို့ဟာတွေကြတော့မပြောတဲ့မဲနဲ့ပြောတာတွေလည်းရှိတယ်ဒီစကားတစ်ခုကပြောတင်လားမပြောတင်လားဆိုတော့ခွဲခြားဆုံးဖြတ်နိုင်တဲ့အသိဉာဏ်မကြွယ်ဝသေးတာတွေလည်းရှိတော့အမားတွေလည်းအများကြီးရှိခဲ့တယ်အဲဒီအမားတွေရဲ့ impact တွေလည်းအများကြီးရခဲ့တယ်ပေါ့နော်အခုကြတော့အသက်ရွယ်ရကြီးလာတော့ငငယ်တုန်းက live လေးကိုပြန်ကြည့်လို့ရှိရင်မလိုအပ်ပဲအားထုတ်ခဲ့တာတွေလည်းအများကြီးပေါ့နော်ဆိုတော့စင်ကြင်ရမိတ်ဟာတွေလည်းအများကြီးပဲနောက်အခုဒီအသက်ရွယ်မှာလည်းပြည့်စုံသွားပြီလားဆိုတော့ဒီခုလည်းလေ့လာနေရတော့မယ်ဒီအသက်ရွယ်မှာဟုတ်လာပြီထင်တဲ့ကိစ္စတွေဟာကျမကြီးချက်ကြီးသွားတဲ့အချိန်မှာဟုတ်ချင်မှဟုတ်တော့မှာမဟုတ်တော့မှာသိကြပါတယ်လေအဲဆိုတော့အဲ့လိုမျိုးနဲ့ပဲကျမလာခဲ့တာဆိုတော့သူ့ကိုတီးတန့်ကြီးတောင့်ခံပြီးတော့ဖြစ်ခဲ့ရတော့မဟုတ်ဘူးအဲဆောစောပြောသလိုပဲအချိန်နဲ့ပဲကြော်ဖြတ်ခဲ့ရတာစိတ်ညစ်ရတဲ့ရက်တွေလည်းအများကြီးရှိခဲ့ပါတယ်ပျော်စရာရက်တွေလည်းအများကြီးပေါ့ဟုတ်ကဲ့ပါဟိုအမမလာခင်ဒီ talk show မတိုင်ခင်ကအမရဲ့တကယ် fan စစ်တွေနဲ့ကျွန်တော်စကားပြောခဲ့တဲ့အကြောင်းအရာလေးတစ်ခုရှိပါတယ်ဟုတ်ကဲ့အဲ့ဒါဘာလဲဆိုတော့အကောလို့ဒီ talk show နဲ့ပတ်သက်ပြီးတော့မက္ခိုင်ကိုတွေးဆောင်ရမယ်ဆိုတဲ့အခါကျတော့ညီမတို့ရင်ခုန်နေတယ်လို့အကောအရန်ကိုစိတ်လှရှားနေပါတယ်လို့ညီမဟောပဲဘာလို့လဲဆိုတော့ဟိုမက္ခိုင်ရဲ့ဒီရုပ်ရှင်စကားတော်တော်များများကိုဟိုကြည့်ခဲ့ဘူးတယ်လို့မက္ခိုင်မျက်နှာခတ်တီတီနဲ့ပေါ့နော်တွေးဆောင်ပြီးတော့အဲ့လိုမျိုးစိတ်ဆိုးတဲ့ခံနေရိုက်လို့ရှင့်အကောတကယ်ကြောက်ခဲ့တာပါလို့မက္ခိုင်ရဲ့ဒီ villain
ဆောင်ငန်းကြီးကြည့်ခဲ့လို့ရှင့်အခုအရန်ကြောက်ခဲ့တာပါအကယ်မီများလို့မခံရအခုလိုမျိုးမျက်နာခတ်တီတီနဲ့ရုပ်ရှင်တွေအတိုင်းဆက်ဆံမယ်ဆိုလို့ရှင့်အရန်ကြောက်မိမှာပဲလို့တို့တို့ကိုကျွန်တော်ပြောခဲ့ပါတယ်ပါဟုတ်ကဲ့ပါကျွန်တော်ကလူတိုင်းလူတိုင်းမှာတော့သူဟာပင်ကိုရုပ်ခံလေးရှိတာပေါ့ဥမာမထက်တုတ်ဆိုလို့ရှင့်အရန်ဆွိဖြစ်တဲ့ဟုတ်ရုပ်ပေါ့နော်ဆိုတော့ သူကမကြီးခင်ကလေးကချက်စရာကောင်းနေပြီကျမတို့ကချက်စရာကောင်းရည်ပြမှာရတာခတ်တီတီနေလို့ရှင့်သူတွေကဘလို့ကျမစိတ်များစိုးနေလားဆိုတဲ့အတွေးမျိုးပေါ့နော်ဆိုတော့သူရုပ်ခံတဲ့သူပေါ့အဲ့တော့ကိုကာရက်တာရွေးတဲ့ခါမှာလဲကိုရုပ်ခံတဲ့လိုက်တဲ့ကာရက်တာမျိုးလေးရွေးတာပို့ပြီးတော့အဆင်ပြေတာပေါ့ဟုတ်မဒီရုပ်ရှင်လောကတဲမှာဆိုလို့ရှင်တော်တော်များများကကျွန်တော်တို့ဒီဆက်ဆံရေးကောင်းပါလို့ နောက်ပြီးတော့ဒီပေါင်းသင်းဆက်ဆံရေးနဲ့နေထိုင်မှုအပိုင်းအရန်ကိုအရေးကြီးခဲ့တာကျွန်တော်တို့တွေ့မြင်ရပါတယ်။မမဆိုလို့ရှင်မှန်တာကိုပြောတယ်ကိုယ့်ရဲ့ရည်ရည်ချက်အတွက်ဘယ်သူမှဂရုမစိုက်တတ်ဘူး။အပေါင်းသင်းဆက်ဆံရေးမှာဆိုလို့ရှင်လည်းအနေအေးတယ်ဆိုပြီးတော့ဒီရုပ်ရှင်အတိုင်းဝိုင်းနေရလဲပြန်ပြီးတော့ကြားရပါတယ်။အဲ့လိုအပိုင်းနေတဲ့မှာဒီကိုယ့်ရဲ့အနုပညာကိုပဲအဓ
တိတ်မရှိဘူးဆိုကျမဟာတာ sense လည်းတိတ်မရှိဘူးပေါ့နော်နောက်တစ်ခုကကျမကကိုကိုဘာယုံကြည်လဲဆိုကျမသူတို့အားလုံးကိုကျမယူသေးတယ်လေယူသေးတော့ယူသေးတဲ့စကားပဲကျမထွက်မှာပဲအဲ့တော့ကျမဘာမှပြဿနာရှိစရာမရှိဘူးဆိုတော့ကျမပြောတဲ့စကားဟာချူတာခြင်းမချူတာမယ်စကားတန်မာခြင်းလည်းမာမယ်ဒါပေမဲ့လေးစားယူသေးမှုရှိတယ်ဆိုတော့သူတို့ sense လုပ်လို့ရတယ်ဆိုတော့ကျမဟိုပေါ့ဟိုပြိတ္တနာရချူတာတော့စကားမဟုတ်သည့်တိုင်အောင်ကျမအားလုံးနဲ့အဆင်ပြေပါတယ်ထပ်ပြီးတော့မေးချင်တာတော့မအမျိုးသားဟုတ်ကဲ့ကိုအောင်မင်းထွန်းနဲ့ပတ်သက်ပြီးတော့ပါဟုတ်ကဲ့ဟိုမက romantic သိပ်မဆန်ဘူးပေါ့နော်ကိုနဲ့ပတ်သက်ပြီးတော့ဟို romantic လဲဒါကဆန်လို့ပဲနော်ဟုတ်ကဲ့ပါအောင်မြင်ပျော်ရွှင်တဲ့မိသားစုဘဝကိုတည်ဆောက်ထားနိုင်တာပေါ့နော်ကိုအောင်မင်းထွန်းအနေနဲ့အမကို leak လုပ်တဲ့အခါမှာဒီဥဆောင်တဲ့အခါမှာဟိုဘယ်လိုပုံစံနဲ့အကိုသွားတယ်ဆိုတော့ဒါအကိုမေးရမှာပေါ့နော်ဒါပေမဲ့အမကိုမေးချင်တာပါဟုတ်ကဲ့ပါကိုမင်းထွန်းကကျမကိုဟုတ်ကဲ့အာကိုမချောရကျမတို့ဒီဆောင်ဖြစ်တဲ့အမျိုးသမီးတယောက်ကိုဥဆောင်နိုင်တဲ့အမျိုးသားတယောက်ရဲ့ရည်ရည်ချက်ကိုသိချင်တာပါမဟုတ်အဲသူ့ရဲ့တဘာဝကအရန်အေးတာလေဟုတ်ကဲ့ပါဟုတ်စကားဆိုလဲရက်စော်နိုးနှမျိုးပဲရှိတာဂျားထဲမှာမရှိဘူးပေါ့နော်ကျမတို့ဆိုအားနာပြီးတော့နိုးချင်ပေမဲ့အဲတမျိုးလေးပြောတာပါရှင် तू ကတော့ဟုတ်တယ်လည်းမဟုတ်ဘူးနှမျိုးပဲရှိတယ်အဲသူ့ရဲ့ type ကိုလဲကျမကသိထားတာပေါ့နောက် तू ကအရာရာစအုပ်ကြီးပေါ့နော်ဆိုတော့ကျမအိမ်အောင်ကြကားစတော့ကတော့哦ตัวตลอดเลยอย่าๆสนิทจะเนี่ยโก้ก็เลยทิ้งโหสนิทโหอ่ะป้อเฉิงเลซ่าราซะตั้วราลาราซะอะไรเหมือนสรอย่าๆซาอุจีสรโก้โก้คอเลสเตอรอลชื่ออ๋อพอกองยาเลยสรใส่เนี่ยจีนักแค่だแม้อัตตจี้ตาတော့เนเน่เลยอะห่าก็ตึ่งใจดองตึ่งจีนจะลนแล้วคันซาละคาเลจะเนเน่อะจาสตอรอลเลยတော့ဖြည့်ရမှာပေါ့เนาะだแม้อะมายဖြင့်โอเวอร์ออลฉုံပြီးជីလိုက်ရင်တော့အဲကျမကသူ့ကို light adjust လုပ်ရတာရှိသလို तू ကလည်းကျမကို light adjust လုပ်ရတာရှိပါတယ်ဆိုတော့ဒီလိုညှိနှိုင်းပြီးသွားတာပါအဆင်ပြေပါတယ်အဆင်ပြေပါတယ်ဟုတ်ကဲ့ပါအမမိန်းကလေးတယောက်ပါဆိုလို့ရှိရင်ဒီလိုအိမ်တော်ပြုတဲ့အခါမှာအရန်ရေးကြည့်တဲ့အချက်တွေပေါ့နော်အမအနေနဲ့ဟိုအမဖြတ်သန်းခဲ့တဲ့ဘဝနဲ့ပတ်သက်ပြီးတော့လဲဟိုအားလုံးဘူးတူတရဖို့အတွက်ကိုအမနေနဲ့လောက် sharing လေးလုပ်ပေးပါလားအမဟုတ်အော်အဲ့ဒါကတော့ကျမတိတ်ပြောဟိုပါယတိပြပြောဖို့တော်တော်ခက်တယ်ဟုတ်ကဲ့ပါဟုတ်ဘာဆိုမိန်းကလေးတယောက်အိမ်အောင်ပြူတာထီထိုးသလိုပဲအဲထီပေါက်ပြီးကန်ကောင်းသွားတာလည်းရှိသလိုမပေါက်တာလည်းရှိနိုင်တာပေါ့နော်ဆိုတော့နောက်မိန်းကလေးတိုင်းကလည်းဟိုအိမ်အောင်ပြုမယ်ဆိုကြရတာသူကနှလုံးသားကိစ္စလေးတွေလည်းပါကြတော့ခါကြတော့စဉ်းစားတာမှားတာလည်းရှိနိုင်တယ်မှန်တာလည်းရှိနိုင်တယ်ဘယ်လိုလုပ်တဲ့လို့တော့ကျမလည်းမပြောတတ်ဘူးကျမတော်မှကန်ကောင်းလို့ဒီလိုလေးဖြစ်သွားဆိုတော့တိတ်မသိပါဘူးရှင်ဟုတ်ကဲ့ Academy 2ချုံစုနဲ့ပတ်သက်ပြီးတော့လည်းကျွန်တော်ထပ်ပြီးတော့မေးချင်ပါတယ်အမဟုတ်ကဲ့ပါလက်ရှိပေါ့နော်ဒီအမရဲ့အနုပညာဖန်တီးမှုတွေကလည်းတစ်ဆင့်နောက်ထပ် Academy ပိုင်ဆိုင်မှုအတွက်ကိုပရိသတ်တွေကလည်းမျှော်လင့်ကြပါတယ်အဲ့ဒီပိုင်းနဲ့ပတ်သက်ပြီးတော့လည်းသိချင်ပါတယ်အမဟုတ် Academy ကိစ္စကကြတော့ကိုယ်စီလာတဲ့ဇက်ကကိုယ်လုတ်ခွင့်ရတဲ့ဇက်ဖြစ်မှရတာပေါ့နော်ဒီခါလေကြတော့ကိုကဒီဇက်ရုပ်မျိုးရိုက်ချင်စိတ်ဝင်စားလို့ရိုက်လိုက်ပေမဲ့ Academy view နဲ့ကြည့်ရင်တော့တိတ်ဘောင်မဝင်တာလေးတွေလည်းရှိတယ်။အဲဆိုအကယ်ဒမီကကြတော့ဟိုကနေတိတ်မဆိုင်ဘူးတကယ်တော့ကျမတယောက်တည်းဆန္ဒအရတာဆိုလို့ရှိရင်အကယ်ဒမီဆိုတာဟာအဲဒါတရုတ်ဆောင်အကောင်းဆုံးလို့သတ်မှတ်တယ်ပေါ့ဒီနှစ်မှာထွက်သမျှကားတွေထဲမှာဒီလူဟာဒီတရုတ်ဆောင်အကောင်းဆုံးလို့သတ်မှတ်တယ်ဘယ်လိုကာရက်တာမျိုးပဲဖြစ်ဖြစ်ပြီးပြင်းနေဆိုပေးတဲ့နယ်လို့ကျမထင်ပါတယ်။ဒါပေမဲ့အကယ်ဒမီရွေးချယ်တဲ့နေရာမှာကြတော့အဲ့လိုမဟုတ်ပဲတခြားထက်သွင်းစဉ်းစားတာလေးတွေရှိနေတော့အကယ်ဒမီကတော့မျော်လင့်တိုင်းတိတ်
အဆင်မပြေပါဘူး။ဟိုအခုနောက်ပိုင်းလဲကျမစာရုပ်တွေကအကယ်ဒမီရလောက်တဲ့လုပ်ခွင့်တွေလည်းမရှိပါဘူး။ဟုတ်ကဲ့ပါမ။ဟိုအမပြောလိုက်မှာပေါ့နော်ကျွန်တော်အတွေးလေးပေါ်လာတဲ့အပိုင်းပါ။အဲတခုကဒီရင်ထဲကစောင်းရသည်အဲ့ဒီဇလန်နဲ့ပတ်သက်ပြီးတော့လည်းပရိသတ်တွေအရင်မျှော်လင့်ခဲ့ကြတယ်ဒါပေမဲ့အမမရခဲ့ဘူးမရဘူးအဲရင်းနေရစောင်းရသည်ကိုပရိသတ်ကအရင်တရားကျမရဲ့တရားဥဆောင်မှုကိုကယ်ရီရမယ်ဆိုအရင်မျှော်လင့်တာဟုတ်ကဲ့ဒါပေမဲ့အဲ့နှစ်မှာပဲရတယ်ဒါပေမဲ့အဲ့ဒီကားနဲ့မဟုတ်ပဲနဲ့ဟိုကိုစိုးသူနဲ့ကဘာပါလဲကိုဟုတ်တယ်နောက်တစ်မြေမြေခြေစွတင်လိုက်တာနောက်တစ်မြေမြေမှာသွားရတာလေဟုတ်တယ်တကယ်တမ်းကျတော့ကျမဘယ်သူမှတော့စော်ကားတာမဟုတ်ပါဘူးအကယ်ဒမီလူကြီးတွေရောဘာတွေရောအားလုံးလေဒါကျမရဲ့ခံစားမှုလေးကိုကျမပြောပြတာပါကျမအကယ်ဒမီရရဲဆိုပြီးတော့အကယ်ဒမီရှော့ဟိုပါဟိုပြန်ပြတဲ့အချိန်မှာကျမခေါင်းတောင်မဖော်ရဲဘူးဘာဖြစ်လို့လဲသိလားဘာမှမလုပ်ရပဲပေးထားတာလေတန်တယ်လို့လည်းကျမမခံစားရဘူးလေလူတွေကတော့ထုံးစံအတိုင်းတစ်ခါပြီးတိုင်းတစ်ခါလက်ခုပ်တွေလက်ခုပ်ဒီလေးကိုမှထူပူလေးနဲ့လေဘာမှလည်းမဟုတ်ဘဲနဲ့ရထားတာရှက်တောင်ရှက်တယ်ဆိုလိုတာလေအဲ့လိုမျိုးလည်းခံစားရတကယ်တမ်းရင်းနေရစောင်းရသည်နဲ့ရလိုက်ရင်တောင်မှအဲ့ထက်ကျမအများကြီးတက်တောင်တက်တာဖြစ်မှာအဲ့လိုမျိုးပေါ့ဆိုတော့သူတို့ရွေးချယ်တာတသက်ရှိတယ်လို့စီကန်းလေဟုတ်ကဲ့ဗာလေးဝင်သွားလို့ရသွားတယ်ပေါ့ဟိုကကြတော့ကောင်းပေမဲ့လည်းပြေးတက်လည်းမျောလင့်ပေမဲ့လည်းဘာကြောင့်မရဘူးဆိုတာတို့ဘာတို့ရှိတယ်ဟုတ်ကဲ့ပါအဲစီမြင်နေတော့ကျွန်မလည်းနားမလဲအဲ့လိုရှိဟုတ်ကဲ့ဟုတ်အမေနို့ဘူးရုပ်ရှင်စကားနဲ့အမရတဲ့အခါမှာပရိသတ်ကတော့2500အဲဖြစ်ခဲ့ကြပါအမေနို့ဘူးကတော့ကျွန်မနေရာမှာရိုက်ခွင့်ရအဲ့နေရာမှာရိုက်ခွင့်ရတယ်ဘာလို့မဆိုရနိုင်တဲ့ဇာတ်ရုပ်ပါဟုတ်ကဲ့ပါဘာလို့လှုပ်ခွင့်ရတဲ့ဇာတ်လေဟုတ်ကဲ့ပါမလှုပ်ခွင့်ရတဲ့ဇာတ်ဆိုတော့ဒရိုက်တာခိုင်းတဲ့အတိုင်းနောက်ဒီပလော့တွေပေးတဲ့အတိုင်းပဲတည်တည်ချာချာစိတ်ကလေးထည့်ပြီးလှုပ်သွားရင်ကိုသူကဘာလို့မဆိုရမှာပဲကျွန်မကျေနပ်တာကျွန်မအကယ်ဒမီ3ခုထဲမှာမိုးကုတ်ဆက်ဝိုင်းကိုကျွန်မကြိုက်တယ်ဟုတ်ကဲ့သူကကြတော့သူယူနေလားမယူနေဘူးလားဆိုတော့စကားပြောနေတဲ့လူလည်းမသိဘူးပြောရင်ပြောရင်တော့ဒီမိမယူများယူနေလားလို့အတွေးလေးဝင်ရုံလောက်ပဲပါပါလေးပဲယူပြရတာလေသူကပညာတတ်မိမလည်းဖြစ်တယ်နောက်သူသူ့ကိုယ်သူလည်းသူမူပြတ်တာကိုပြန်ထိန်းနိုင်တဲ့မိမမျိုးလည်းဖြစ်ဆိုပါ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 လေးလှုပ်ရတာအဲ့လိုမျိုးလေးဆိုတော့နည်းနည်းလေးလှုပ်ရတာပို့ပြီးတော့မှဟိုပါပေါ့နော်ကျွန်မစိတ်ဝင်စားမှုပို့ရှိတယ်အဲ့ကားနဲ့ကြတာကိုလည်းကျွန်မကြိုက်တယ်